ကျွန်တော်တို့ခုနမှရှောက်တယ်ရှောက်ပြီးထွက်သွားပြီးတော့ကျွန်တော်တို့ဒီ app ထဲကိုပြန်ဝင်တဲ့အချိန်မှာကျွန်တော် visa get တန်းရပါပြီဘာမှအချိန်တောင်စောင့်နေရမလို့ပေါ့နော် visa get ရှောက်ရတာ9 မိနစ်တောင်မကြာဘူးပေါ့နော်အရန်မြန်တယ် Facebook နဲ့ TikTok မှာ boost လုပ်ဖို့အတွက် visa get မရှိလို့စိတ်ညစ်နေတဲ့သူတွေအတွက်သတင်းကောင်းပါခင်ဗျဘဏ်ကိုသွားစီရမလို့ပဲနဲ့အိမ်မှာနေရင်းနဲ့9 မိနစ်အတွင်းမှာပဲ digital visa get တွေရှောက်လို့ရနေပြီဆိုတာကိုသိပြီးပြီလားဗျမသိသေးလို့ရှိလို့ရှိရင်ဒီဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်လိုက်ပါခင်ဗျတကယ်လို့လိုက်လုပ်ကြည့်လို့အဆင်မပြေတာနားမလည်တာရှိလို့ရှိရင်လည်း comment မှာရေးပေးထားခဲ့ပါခင်ဗျကျွန်တော်နာမည်ကတော့အာကာမင်းပဲဖြစ်ပါတယ်ခင်ဗျာ digital visa get ရှောက်ဖို့အတွက်ကတော့မိတ်ဆွေတို့ရဲ့ဖုန်းထဲမှာဒါ AYP account လေးတော့ရှိထားရမယ်ဗျသူကတော့ level 2ပေါ့နော်ကျွန်တော်တို့မှတ်ပုံနေပါတင်ပြရလို့ရှိလို့ချင်း2ရက်3ရက်အတော်ထဲမှာပဲ verify ဖြစ်ပါတယ်ဒါ AYP account ဖွင့်တာတော့ KB လောက်တော့မခက်ဘူးပေါ့နော်အရန်လွယ်ပါတယ်တကယ်လို့မဖွင့်တတ်တဲ့လူရှိလို့ရှိရင်လည်း comment မှာရေးပေးထားခဲ့ပါကျွန်တော်နောက်ဗီဒီယိုကြားလို့ရှိရင် AYP account ဘယ်လိုဖွင့်လဲဆိုတော့တခါထပ်ပြီးတင်ပြပေးမှာဖြစ်ပါတယ်အခုကတော့ကျွန်တော်ဖွင့်ပြီးသားဖြစ်တဲ့အတွက်ဒီထဲမှာဒီ digital visa ကဘယ်လိုရှောက်ရလဲဆိုတော့ကျွန်တော်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံး AYP တွေကိုဝင်လိုက်ပါတော့ဒီ digital visa ကရှောက်ဖို့အတွက်ရှောက်ခါရတော့9000ပဲကုန်တယ်ပေါ့နော်အဲ့တော့မိတ်ဆွေတို့ရဲ့ဒီ AYP အကောင့်ထဲမှာဟောပတ်စံ9000တော့ထည့်ထားပေါ့နော်ဒီထဲကိုရောက်လာပြီဆိုလို့ရှိရင်ဒီထဲမှာဒါအားလုံးကြည့်ရန်ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပေါ်လို့ရှိရင်ဒီမှာကတ်လျှောက်လာဆိုတဲ့ဟာလေးရှိတယ်ပေါ့နော်အဲ့ကတ်လျှောက်လာဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပေါ်လို့ရှိရင်ဒီမှာ Virtual Visa Prepaid Card ဆိုပြီးရှိတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်အဲ့ပွင့်သူကကြာလာပြီပေါ့နော်ကြာတဲ့အချိန်မှာဒီမှာသူဒီထဲမှာတော့ဒါသတင်းအချက်လက်တွေအကုန်ရေးထားတယ်ဒီမှာ Virtual Visa Prepaid Card ရှောက်ထားမှုအတွက်ကတ်တန်ဖို့ကတော့9000ကျပ်ပဲကြာမှာပါဒါမဲ့ကျွန်တော်တို့ကဒါ physical card မဟုတ်ဘူးကျွန်တော်တို့ဒီ AYP ထဲမှာထည့်ထားရုံပဲကျွန်တော်တို့ Facebook တို့ TikTok တို့မှာ boost လုပ်တဲ့အချိန်မှာဒီကောင်ရဲ့ visa card လေးကိုကျွန်တော်ထည့်ပေးလိုက်ရုံပဲဒါပဲပေါ့နော်နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုအရေးကြီးဆုံးကဘာလဲ top up fee ပါ top up fee ကသူကတစ်ချိန်သွင်းလို့ရှိလို့ရှိရင်မြန်မာငွေ2000ကျပ်ကြာမှာဖြစ်ပါတယ်အဲ့တော့များများသွင်းထားရင်တော့ပိုကောင်းတယ်ပေါ့နော်1သိန်း2သိန်းလောက်သွင်းထားလိုက်ကျွန်တော်တို့ Facebook တို့ TikTok တို့မှာ boost လုပ်မဲ့လူတွေအတွက်ဒါဒီ credit card ကဒါလွယ်လင်းတကူရှောက်လို့ရတယ်ပေါ့နော်ကမ္ဘောဇာ credit ဆိုလို့ရှိရင်တော့တည့်ရတိုင်းသွားရှောက်ဖို့ဆိုလို့ရှိရင်စစ်ဆေးချက်တွေကအများကြီးပဲပေါ့နော်ကျန်တဲ့ဟာတွေကတော့ဒါကိုယ့်ဘက်ကိုဖတ်ကြည့်လိုက်ပေါ့နော်ဒါတော့မြန်မာလိုရေးထားတာဖြစ်တဲ့အတွက်အရင်ကြီးတိတ်ပြီးတော့ဘာမှထူထူတော့တိတ်မရှိဘူးရှောက်ထားပါဆိုတဲ့ဟာလေးကိုနှိပ်လိုက်ဒါကကိုကဒီ level 2ဖြစ်ပြီးသွားပြီဆိုတာနဲ့ဒါကြီးက auto သူ့ဖက်သူဝင်နေမှာပေါ့နော်ကိုဘာမှထပ်ဖြစ်စရာမလိုဘူးiron no bot ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့လက်မှတ်ထိုးပေးလိုက်ပေါ့နော် okay ပြီးပြီဒါပဲပေါ့နော်ပြီးသွားလို့ရှိရင်အတီး view ပါဆိုတဲ့ဟာလေးကိုနှိပ်ပေးလိုက် okay ဒီမှာ access ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်okay ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကတ်ခြေက9000ပေါ့နော် fee ကတော့တစ်စီးမှပေးသေးရမလို့ဘူးကျွန်တော်တို့ကတ်ရှောက်က9000ရှိမယ်အဲ့တော့အဲ့ကောင် confirm ဆိုတဲ့ဟာလေးတစ်ချက်နှိပ်ပေးလိုက်ဒါကတော့ကျွန်တော်တို့လှုပ်ဝက်နံပါတ်ဖြည့်လိုက်ပေါ့နော် okay ပြီးပြီဒါပဲပေါ့နော် app ထဲကိုတစ်ချက်ပြန်ဝင်ကြည့်မယ်ပေါ့နော် visa card ရှောက်တာဘယ်လောက်မြန်လဲမမြန်လဲဆိုတာကျွန်တော်တစ်ခါလေးလက်တွေ့ပြပါမယ်အဲ့တော့ဝင်လိုက်မယ်ခုနကကတ်လျှောက်လိုက်တာ9000ပေါ့နော်9000တော့မှသူကဒီမှာ cash back by system ကျွန်တော်1000ပြန်ပေးရဆိုတော့ကတ်လျှောက်က9000တော့မကုန်ဘူးပေါ့နော်4000ပဲကုန်နိုင်မယ်ကျွန်တော်9000တော့မကုန်တော့ဘူး4000ပဲကုန်တယ်အဲ့တော့ပြီးလို့ရှိရင်ကျွန်တော်တစ်ချက် visa card တစ်ချက်ပြန်ကြည့်မယ်ပေါ့နော်ကျွန်တော် visa card ရနေပြီလားဆိုတော့တစ်ချက်ပြန်ကြည့်မယ်အားလုံးကြည့်အောင်သွားမယ်သွားလို့ရှိလို့ရှိရင်ကျွန်တော်တို့ဒီမှာကတ်များဆိုရအောင်တစ်ချက်နှိပ်လိုက် okay ဒီမှာရောက်နေပါပြီ visa card တန်းဝင်လာပြီပေါ့နော်ကျွန်တော်တို့ခုနမှရှောက်တယ်ရှောက်ပြီးထွက်သွားပြီးတော့ကျွန်တော်တို့ဒီ app ထဲကိုပြန်ဝင်တဲ့အချိန်မှာကျွန်တော် visa card တန်းရပါပြီဘာမှအချိန်အောင်စောင့်နေရမလို့ဘူးပေါ့နော်ကတ်သေးစိတ်ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ကြည့်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ password တွေထည့်ပေးလိုက်ပေါ့နော် okay ဟောအရန်မြန်တယ်ပေါ့နော်ဒီမှာချက်ချင်းကြာလာပြီပေါ့နော်ပိုင်ရှင်ရမီကျွန်တော်နာမည်နဲ့ပြီးတော့ဒီမှာကတ်နံပါတ်ပြီးရင်တက်တန်းကုံဆုံးရဲ့ပြီးရင် security code ပြီးလို့ရှိရင်ဘဏ်ကတ်အမျိုးအစားက visa virtual prepaid cardပြီးသွားပါပြီ visa card ရှောက်ရတာ9 မိနစ်တောင်မကြာဘူးပေါ့နော်အရန်မြန်တယ်ငွေဖြည့်ပြီးသွားလို့ရှိရင်ကျွန်တော်တို့စိတ်ကြိုက် Facebook TikTok မှာ boost လုပ်လို့ရပြီပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တက်ဆက်ပေးတဲ့အကြောင်းအရာတွေကမိတ်ဆွေတို့အတွက်အကျိုးထူးမယ်ဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကို like and share လေးနဲ့လည်းကူညီပေးသွားပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့ဗျာ